မင်္ဂလာပါခင်ဗျာ Automotive Online Training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာရှင်းပြပေးချင်တာကတော့ relay location နဲ့ပတ်သက်ပြီးတော့ရှင်းပြပေးချင်တာပဲဖြစ်ပါတယ် warning diagram ဖတ်ရှုတဲ့အခါမှာ relay location ကလည်းလိုအပ်တာပဲဖြစ်ပါတယ်ဒါကတော့ engine compartment ရဲ့ relay location ပဲဖြစ်ပါတယ် engine compartment ဆိုတာကတော့ engine ခန်းကိုဆိုလိုခြင်းဖြစ်ပါတယ်ဒါကတော့ engine ခန်းမှာရှိနေတဲ့ relay location တွေပဲဖြစ်ပါတယ်ဒါကတော့ engine room relay block number 3ပဲဖြစ်ပါတယ်ဒီနေရာလေးကတော့ engine room ရဲ့ relay block junction block ပဲဖြစ်ပါတယ်ဒါကတော့ power steering ရဲ့ ECU ပဲဖြစ်ပါတယ်ဒီ wiring diagram ဆိုရင် hybrid ကားရဲ့ wiring diagram ဖြစ်တဲ့အတွက် hybrid breaker control ECU ပါဝင်လာတာပဲဖြစ်ပါတယ်ဒါကတော့ inverter ပဲဖြစ်ပါတယ် hybrid ကားတွေမှာကတော့ inverter ပါဝင်လာမှာပဲဖြစ်ပါတယ်ဒါကတော့ instrument panel လို့ခေါ်တဲ့ dashboard အတွင်းထဲမှာရှိနေတဲ့ relay location တွေပဲဖြစ်ပါတယ်ဒီနေရာလေးကတော့ CAN line ရဲ့ junction connector ပဲဖြစ်ပါတယ်ဒါကတော့ junction block number 4ပဲဖြစ်ပါတယ်ဒီနေရာလေးကတော့ junction block number 3ပါဒါလေးကတော့ turn signal pressure unit ပဲဖြစ်ပါတယ်ဒီနေရာလေးကတော့ main body ECU ပဲဖြစ်ပါတယ်ဒါကတော့ instrument panel ရဲ့ junction block ပဲဖြစ်ပါတယ်ဒီနေရာကတော့ AVAS sensor assembly center ပဲဖြစ်ပါတယ်ဒါကတော့ skid control ECU လို့ခေါ်တဲ့ AVS ECU ပဲဖြစ်ပါတယ်ဒီနေရာလေးကတော့ tire pressure warming ECU ပဲဖြစ်ပါတယ်ဒီနေရာလေးကတော့ certification ECU ပါဒါကတော့ aircon ECU ဖြစ်တဲ့ aircon amplifier ပဲဖြစ်ပါတယ်ဒီနေရာလေးကတော့ ID code box ပဲဖြစ်ပါတယ်ဒီနေရာကတော့ steering lock ECU ပါဒီနေရာလေးကတော့ shift lock control ECU ပဲဖြစ်ပါတယ်ဒါကတော့ dashboard ရဲ့အတွင်းထဲမှာရှိနေတဲ့ relay location တွေနဲ့ ECU location တွေပဲဖြစ်ပါတယ်ဒါကတော့ body ဘိုင်းပဲဖြစ်ပါတယ် body ဘိုင်းမှာဆိုရင်လည်းဒီနေရာလေးကတော့ sliding rule control ECU နဲ့ motor ပဲဖြစ်ပါတယ်ဒီနေရာလေးကတော့ door control receiver ပဲဖြစ်ပါတယ်ဒီနေရာလေးမှာကတော့ fusible link block တက်ဆင်ထားတာပဲဖြစ်ပါတယ်ဒီနေရာလေးကတော့ overhead junction block ပါဒီနေရာလေးကတော့ tire pressure ramming antenna နဲ့ receiver ပဲဖြစ်ပါတယ်ဒီနေရာလေးကတော့ system main relay ပဲဖြစ်ပါတယ် hybrid ကားတွေမှာကတော့ system main relay ပါဝင်လာတာပဲဖြစ်ပါတယ်ဒီနေရာလေးကတော့ ထိုင်ခေါင်းမှာတက်ဆင်ထားတဲ့ seat control ECU ပဲဖြစ်ပါတယ်ဒါဆိုရင် relay block နဲ့ပတ်သက်ပြီးတော့ခွဲခြမ်းစိတ်ဖြာထားတဲ့အပိုင်းလေးတွေကိုတေချာလေ့လာကြည့်ကြရအောင်ဒီနေရာမှာရေးထားတာကတော့ engine room ရဲ့ relay block number 3ဖြစ်ပါတယ် engine compartment လို့ခေါ်တဲ့ engine ခန်းထဲမှာရှိပါတယ်engine compartment right လို့ရေးထားတာဖြစ်တဲ့အတွက် engine ခန်းရဲ့ညာဘက်ခြမ်းက relay block ပဲဖြစ်ပါတယ်စာမျက်နှာ20ကိုပြန်လည်ကြည့်ရှုနိုင်ပါတယ်ဒါဆိုရင် engine ခန်းရဲ့ညာဘက်ခြမ်းမှာရှိနေတဲ့ relay block ကိုပြန်ပြီးတော့လေ့လာကြည့်ကြရအောင်ဒါကတော့စာမျက်နှာ20ပဲဖြစ်ပါတယ်ဒါကတော့ engine ခန်းရဲ့ညာဘက်ခြမ်းမှာရှိနေတဲ့ relay block number 3ပဲဖြစ်ပါတယ်အတွင်းထဲမှာဖွဲ့စည်းပုံကိုပြန်ပြီးတော့လေ့လာကြည့်ကြရအောင်ဒါကတော့ engine ခန်းရဲ့ညာဘက်ခြမ်းမှာရှိနေတဲ့ relay block number 3ရဲ့အထက်ထဲမှာထည့်ထားတဲ့ relay တွေပဲဖြစ်ပါတယ်ဒါကတော့ heater ရဲ့ set relay number 1ပါဒီနေရာကတော့ heater ရဲ့ set relay number 2ပါဒီနေရာကတော့ ABS motor relay number 1ပါဒီနေရာကတော့ ABS motor relay number 2ပဲဖြစ်ပါတယ်ဒီနေရာလေးကတော့ ABS number 1 relay ပဲဖြစ်ပါတယ်ဒီနေရာလေးကတော့ ABS number 2 relay ပဲဖြစ်ပါတယ်ဒါကတော့ relay block number 3ရဲ့အတွင်းထဲမှာထည့်ထားတဲ့ relay တွေရဲ့ location တွေကိုပြထားတာပဲဖြစ်ပါတယ်ဒါကတော့ engine room ရဲ့ relay block junction block ပဲဖြစ်ပါတယ် engine compartment lab လို့ရေးထားတာဖြစ်တဲ့အတွက် engine ခန်းရဲ့ဘယ်ဘက်ခြမ်းမှာတည်ရှိနေတာပဲဖြစ်ပါတယ်စာမျက်နှာ20ကိုပြန်ကြည့်ပေးရမှာပဲဖြစ်ပါတယ် engine ခန်းရဲ့ဘယ်ဘက်ခြမ်းမှာရှိနေတဲ့ဒီနေရာလေးကိုဆိုလိုခြင်းဖြစ်ပါတယ် engine room ရဲ့ relay block junction block ပဲဖြစ်ပါတယ်ဒါဆိုရင်အထက်ထဲမှာထည့်ထားတဲ့ relay တွေဖြူတွေကိုလေ့လာကြည့်ကြရအောင်ဒီနေရာလေးမှာကတော့ star 1 star 2ဆိုပြီးတော့ဒီလိုပုံစံမျိုး star 10 ထိပြထားတာပဲဖြစ်ပါတယ်လူပုံစံမျိုး star တွေနဲ့ပြထားတဲ့ပစ္စည်းတွေကဘာတွေလဲဆိုတော့ဒီနေရာမှာဆိုရင်တော့ star 1က 120 ampere DC for high current ဆိုပြီးတော့ဒီနေရာမှာဖြူကိုတက်ဆင်ထားတာပဲဖြစ်ပါတယ် star 3ကတော့ 40 ampere ABS motor ရဲ့ဖြူပဲဖြစ်ပါတယ် star 4ကတော့ 50 ampere ABS motor run ရဲ့ဖြူပဲဖြစ်ပါတယ် star 5ရာဆိုရင်တော့ 50 ampere heater ဖြူပဲဖြစ်ပါတယ် star 6ရာဆိုရင်လည်း50 ampere heater ဖြူရဲ့ set number 2ပဲဖြစ်ပါတယ် star 7ရာဆိုရင်တော့50 ampere heater ဖြူရဲ့ set number 1ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ဖြူတွေကို relay block ထဲမှာထည့်ထားတာပဲဖြစ်ပါတယ်ဒီနေရာမှာထည့်ထားတဲ့ဖြူတွေကတော့ ampere က25 ampere door number 1ပဲဖြစ်ပါတယ်30 ampere တော့ IGCT ပဲဖြစ်ပါတယ်25 ampere AMP ပဲဖြစ်ပါတယ်30 ampere EFI main ဖြူပဲဖြစ်ပါတယ်ဒီဘိုင်းကိုတော့ unit A လို့ခွဲထားတာပဲဖြစ်ပါတယ်ဒီဘိုင်းကတော့ unit B ပဲဖြစ်ပါတယ်ဒီနေရာလေးကတော့ unit D လို့ခွဲထားတာပဲဖြစ်ပါတယ် unit D ထဲမှာလည်း EFI number 1ဖြူတွေပါဝင်မှာပဲဖြစ်ပါတယ်ဟွန်းရဲ့ဖြူတွေလည်းပါဝင်ပါတယ်ဒါကတော့သက်ဆိုင်ရာဖြူတွေကိုတက်ဆင်ထားပြီးတော့ဖြူမှာ ampere တွေကိုလည်းရေးထားတာပဲဖြစ်ပါတယ်ဒီနေရာမှာကလည်း relay တွေကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒီပိုင်းတစ်ပိုင်းလုံးကိုတော့ unit C လို့သတ်မှတ်ထားတာပဲဖြစ်ပါတယ်ဒီနေရာလေးကတော့ battery ရဲ့ fan relay ပဲဖြစ်ပါတယ်ဒီနေရာကတော့ fan number 1ရဲ့ relay ပဲဖြစ်ပါတယ်ဒီနေရာကတော့ fan number 3ရဲ့ relay ပါဒီနေရာကတော့ fan number 2ရဲ့ relay ပဲဖြစ်ပါတယ်ဒီနေရာကတော့ IGCT ရဲ့ relay ပဲဖြစ်ပါတယ်ဒါကတော့ engine room ရဲ့ဘယ်ဘက်ခြမ်းမှာရှိနေတဲ့ relay block junction block ပဲဖြစ်ပါတယ်
ဒါကတော့ engine room ထဲမှာထည့်ထားတဲ့ relay block junction block ရဲ့ unit D ပဲဖြစ်ပါတယ်ဒါကတော့ unit D ကိုဘေးတိုက်ကြည့်တဲ့ပုံစံပဲဖြစ်ပါတယ် unit D ကိုလည်းအပိုင်း၃ပိုင်းပိုင်းပြီးတော့လေ့လာကြည့်ကြရအောင်အပေါ်ချမ်းမှာရှိနေတဲ့အပိုင်းကို view A လို့သတ်မှတ်ထားတယ်အလဲအောက်ချမ်းမှာရှိနေတဲ့အပိုင်းကိုတော့ view B လို့သတ်မှတ်ထားပါတယ်အောက်ဆုံးချမ်းကိုတော့ view C လို့သတ်မှတ်ထားပါတယ်ဒီနေရာကတော့ view A ပဲဖြစ်ပါတယ်အပေါ်ဘက်ကကြည့်မယ်ဆိုရင်တော့ဒီလိုပုံစံမျိုးဖြူတွေကိုအတန်းလိုက်တွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ view B ပဲဖြစ်ပါတယ် view B ကတော့အလေရဲ့အောက်ဘက်ချမ်းကနေပြီးတော့ socket တွေတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ engine room ရဲ့ main wire ကနေလာတဲ့ socket 5 ပင်ပဲဖြစ်ပါတယ်ဒါကလည်း engine room ရဲ့ main wire ကလာတဲ့ socket 6 ပင်ပဲဖြစ်ပါတယ် socket အရောင်ကတော့အနက်ပဲဖြစ်ပါတယ်ဒါကတော့ 1B အနေနဲ့လာတာပဲဖြစ်ပါတယ်ဒါကတော့ 1A အနေနဲ့လာတဲ့အပိုင်းပဲဖြစ်ပါတယ်ဒါကတော့ view C ကနေကြည့်တဲ့အပိုင်းပဲဖြစ်ပါတယ် view C ကကြည့်တဲ့အခါမှာဆိုရင်လည်းအောက်မှာ socket တွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒါကလည်း engine room ရဲ့ main wire ကလာတဲ့ socket ပဲဖြစ်ပါတယ်အားလုံးပေါင်း73ပင်ပါဝင်တာပဲဖြစ်ပါတယ်ဒါကတော့အဖို့ကောင်းပဲဖြစ်ပါတယ်ဒါကတော့အမာကောင်းပဲဖြစ်ပါတယ်ဒီနေရာလေးက lock ပဲဖြစ်ပါတယ် lock ရှိတဲ့ဘက်ချမ်းကနေပြီးတော့စတင်ရည်တက်တာဖြစ်တဲ့အတွက်ဒါကအမာကောင်းလို့ဆိုလိုခြင်းဖြစ်ပါတယ်ဒါကလည်း engine room ရဲ့ main relay ကလာတဲ့ socket ပဲဖြစ်ပါတယ်အားလုံးပေါင်း73ပင်ပါဝင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး relay block တွေကိုခွဲခြမ်းစိတ်ဖြာပြီးတော့ကြည့်လို့ရမှာပဲဖြစ်ပါတယ်ဒါကတော့ engine room relay block junction block ရဲ့ inner circuit ပဲဖြစ်ပါတယ်အပိုင်းလေးပိုင်းပိုင်းပြီးတော့ရှင်းပြထားတာဖြစ်တဲ့အတွက်ဒါကတော့ unit C ပဲဖြစ်ပါတယ်unit C ရဲ့အတွင်းထဲမှာဆိုရင်လည်းဒီလိုပုံစံမျိုးချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒါလေးတွေကတော့ဖြူတွေပဲဖြစ်ပါတယ်ဒါကတော့15 ampere ပါဒါကတော့10 ampere ပဲဖြစ်ပါတယ်ဒါကတော့10 ampere EFI number 3ဖြူပဲဖြစ်ပါတယ်ဒါလေးတွေကတော့ connector ပဲဖြစ်ပါတယ် connector number 1ပဲဖြစ်ပါတယ်ဒီနေရာကတော့ connector number 1G ပဲဖြစ်ပါတယ်သက်ဆိုင်ရာ connector ရဲ့ပင်တွေနဲ့ဒီလိုပုံစံမျိုးချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒီရဲ့အတွင်းထဲမှာကတော့ short ပင်ကိုထည့်ထားတာပဲဖြစ်ပါတယ်ဒါကတော့ unit C ရဲ့အတွင်းထဲက inner circuit ပုံစံပဲဖြစ်ပါတယ်ဒါကတော့ relay block junction block ရဲ့ inner circuit ရဲ့ unit A အပိုင်းပဲဖြစ်ပါတယ် unit A ရဲ့အတွင်းထဲမှာဆိုရင်တော့ fusible link တွေကိုချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒါကတော့120 ampere DC-DC fusible link ပဲဖြစ်ပါတယ်ဒါတွေကလည်း fusible link တွေပဲဖြစ်ပါတယ်ဒီနေရာကတော့ ABS motor 1ရဲ့50 ampere fusible link ပဲဖြစ်ပါတယ်ဒီနေရာလေးကတော့ ABS motor 2ရဲ့40 ampere fusible link ပဲဖြစ်ပါတယ်ဒီနေရာလေးကတော့ EBL ရဲ့80 ampere fusible link ပဲဖြစ်ပါတယ် EBL ရဲ့80 ampere fusible link ကတော့ 18 ဆိုတဲ့ connector ရဲ့ number 1 ပင်နဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒါကတော့ unit B ရဲ့အတွင်းထဲကအပိုင်းပဲဖြစ်ပါတယ် unit B ရဲ့အတွင်းထဲမှာဆိုရင်လည်း fusible link တွေနဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်သက်ဆိုင်ရာ fusible link တွေနဲ့ချိတ်ဆက်ပြီးတော့ connector number 1C ကိုရောက်ရှိသွားမှာပဲဖြစ်ပါတယ်ဒါကတော့ unit D ရဲ့အစိပ်ပိုင်းတွေပဲဖြစ်ပါတယ် unit D ရဲ့အတွင်းထဲမှာဆိုရင်လည်းသက်ဆိုင်ရာ connector အသီးသီးနဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒါကတော့ connector 1A ပဲဖြစ်ပါတယ် connector 1A ရဲ့ pin number 4ပဲဖြစ်ပါတယ်ဒီနေရာကတော့ connector 1D ရဲ့ pin number 11ပဲဖြစ်ပါတယ်ဒီနေရာကတော့ connector 1A ရဲ့ pin number 3ပဲဖြစ်ပါတယ်ဒီနေရာကတော့ connector 1A ရဲ့ pin number 2ပါဒီလိုပုံစံမျိုးသက်ဆိုင်ရာ connector အသီးသီးရလာတဲ့ပင်တွေကအတွင်းထဲကိုရောက်မယ်သက်ဆိုင်ရာ relay တွေဖြူတွေနဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒါကလည်း relay block junction block ရဲ့အတွင်းထဲကချိတ်ဆက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာကတော့ HON ရဲ့10 ampere ဖြူပဲဖြစ်ပါတယ်10 ampere ဖြူတွေထွက်လာတဲ့အစက HON ရဲ့ relay တွေကိုရောက်ရှိသွားမှာပဲဖြစ်ပါတယ် HON ရဲ့ relay တွေကိုရောက်ရှိပြီးတော့မှ HON C ကိုရောက်ရှိသွားမှာပဲဖြစ်ပါတယ်ဒါကတော့ EFI relay ပဲဖြစ်ပါတယ် EFI relay ရဲ့ချိတ်ဆက်ထားတဲ့ပုံစံဆိုရင်လည်း coin band chain က 1E ရဲ့နံပါတ်10ပင်နဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်တကယ်လို့အတွင်းထဲမှာရှိနေတဲ့ circuit line တွေပြတ်နေတဲ့အခါမှာဒီဘက်ချမ်းမှာရှိနေတဲ့ connector ရဲ့ pin number တွေနဲ့ဒီဘက်ချမ်းမှာရှိနေတဲ့ connector ရဲ့ pin number တွေကို continuity လို့ခေါ်တဲ့ connection တွေကိုတိုင်းတာပေးရမှာပဲဖြစ်ပါတယ်တိုင်းတာပြီးသွားတဲ့အခါမှာ connection တွေမရှိဘူးဆိုရင်တော့အထက်ထဲကကြိုးလိုင်းတွေပြတ်နေတာလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ခါလေးကြရင်တော့ relay block junction block ရဲ့အတွင်းထဲမှာကြွက်တွေဝင်ကိုက်ပြီးတော့အထက်ထဲမှာကျိုးတွေပြတ်နေတဲ့အခြေအနေကိုကြုံရမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာဆိုရင်တော့ relay တွေကလည်းကောင်းတယ်ဖြူတွေကလည်းကောင်းတယ်ဒါပေမဲ့အထက်ထဲကကြိုးလိုင်းတွေပြတ်နေတာဖြစ်တဲ့အတွက်လိုအပ်တဲ့ power supply တွေကရောက်ရှိမှာမဟုတ်ပါဘူးအဲ့ဒီအခြေအနေမျိုးမှာဆိုရင်တော့ဒီလိုပုံစံမျိုး inner circuit ကိုကြည့်ပြီးတော့သက်ဆိုင်ရာ connector တွေရဲ့ pin number တွေကို continuity တိုင်းတာပေးရမှာပဲဖြစ်ပါတယ်ဒါကတော့ instrument panel ရဲ့ junction block ပဲဖြစ်ပါတယ် instrument panel junction block ရဲ့အတွင်းထဲမှာလည်းဒီလိုပုံစံမျိုး connector တွေကိုထည့်ထားတာပဲဖြစ်ပါတယ်ဒါကတော့ IM ဆိုတဲ့ connector ပဲဖြစ်ပါတယ်ဒါကတော့ IK connector ပါဒါကတော့ IL ဆိုတဲ့ connector ပဲဖြစ်ပါတယ် connector ရဲ့အတွင်းထဲမှာလည်း pin number တွေကိုရေးထားတာပဲဖြစ်ပါတယ်ဒီ connector တွေရာဆိုရင်လည်း instrument panel ရဲ့ wire တွေကလာတဲ့ connector တွေပဲဖြစ်ပါတယ်ဒါကတော့အတွင်းထဲမှာတက်ထားတဲ့ connector တွေနဲ့အတွင်းထဲမှာတက်ဆင်ထားတဲ့ relay တွေကိုဖော်ပြပေးထားတဲ့ diagram ပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်လည်း connector တွေကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ IG connector ပဲဖြစ်ပါတယ်
ဒါကတော့ II ဆိုတဲ့ connector ပဲဖြစ်ပါတယ်ဒါကတော့ IH ဆိုတဲ့ connector ပါအလွယ်ဆုံးမှတ်မယ်ဆိုရင်တော့ I ဆိုတာကတော့ instrument panel ကိုရည်ညွှန်းတာပဲဖြစ်ပါတယ်ဒီနေရာလေးမှာကတော့ဖြူနှလုံးကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒီနေရာကတော့30 ampere ဖြူပါဒီနေရာကလည်း30 ampere ဖြူပဲဖြစ်ပါတယ်ဒါကတော့ instrument panel ရဲ့ junction block ပဲဖြစ်ပါတယ်စာမျက်နှာအနေနဲ့ဆိုရင်တော့စာမျက်နှာ20ကိုကြည့်လို့ရပါတယ်ဒါကတော့အတွင်းထဲမှာတက်ဆင်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာမှာဖြူတွေကိုတန်းစီပြီးတော့ရေးထားတာပဲဖြစ်ပါတယ်ဒီနေရာကတော့ ECU IG နံပါတ်1ရဲ့ဖြူပဲဖြစ်ပါတယ်ဒီနေရာကတော့ ECU ACC ရဲ့ 7.5 ampere ပဲဖြစ်ပါတယ်ဒီနေရာကတော့ AC ရဲ့ 7.5 ampere ပဲဖြစ်ပါတယ်ဖြူတွေကိုလည်းဒီလိုပုံစံမျိုးတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ instrument panel ရဲ့ junction block inner circuit ပဲဖြစ်ပါတယ် inner circuit ရာဆိုရင်လည်း engine room ရဲ့ relay block junction block ရဲ့ inner circuit နဲ့ပုံစံကတော့အတူတူပါပဲသက်ဆိုင်ရာ connector တွေနဲ့ဒီလိုပုံစံမျိုး relay တွေဖြူတွေကချိတ်ဆက်ပေးထားတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးတစ်ဖက်ကနေ power supply ပေးမယ်ဒီလိုပုံစံမျိုးတစ်ဖက်ကနေပြီးတော့ပြန်ထွက်သွားမှာပဲဖြစ်ပါတယ်ဒါကတော့ IC connector ရဲ့ number 4 pin ပဲဖြစ်ပါတယ်ဒါကတော့ IF connector ရဲ့ number 6 pin ပဲဖြစ်ပါတယ်ဒါကတော့ IG connector ရဲ့ number 6 pin ပဲဖြစ်ပါတယ်တကယ်လို့အတွင်းထဲက circuit တွေပြတ်နေတယ်ဥမာအနေနဲ့ဒီ line မှာရှိနေတဲ့ connection ကိုတိုင်းတာမယ်ဆိုရင် IA ရဲ့ number 1 pin နဲ့ IH ရဲ့ number 4 pin ကို continuity လို့ခေါ်တဲ့ connection တိုင်းတာကြည့်လိုက်မယ်တကယ်လို့ continuity မရှိဘူးဆိုရင် relay ရပဲဖြစ်နေရလားဒါမှမဟုတ်ရင်ဒီကြိုးတိုင်းကပဲဖြစ်နေတာလားဆိုတာကိုစစ်ဆေးပြရမှာပဲဖြစ်ပါတယ်ဒါကတော့ inner circuit ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့ inner circuit မှာဆိုရင်တော့ main body ECU နဲ့ဒီလိုပုံစံမျိုးချိတ်ဆက်ထားတယ်ဆိုတာကိုလည်းသိရမှာပဲဖြစ်ပါတယ်သက်ဆိုင်ရာပင်နံပါတ်တွေက main body ECU တွေကိုဒီလိုပုံစံမျိုးပင်နေနဲ့ဝင်တာပဲဖြစ်ပါတယ်ဒါကတော့ junction block number 3 combination meter ရဲ့နောက်မှာရှိနေတဲ့ junction block ပဲဖြစ်ပါတယ် combination meter ရဲ့နောက်မှာရှိနေတဲ့ junction block ပါဆိုရင်လည်းပင်နံပါတ်တွေကဒီလိုပုံစံမျိုးနဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ်ဒီ connector ဆိုရင်တော့ 3P ဆိုတဲ့ connector ပဲဖြစ်ပါတယ်ဒီ connector ကတော့ 3Q ဆိုတဲ့ connector ပါဒီ connector ကတော့ 3R ဆိုတဲ့ connector ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ဖွဲ့စည်းတည်ဆောက်ထားတာပဲဖြစ်ပါတယ်ဒါကတော့ junction block number 3 ရဲ့ inner circuit ပဲဖြစ်ပါတယ်warning diagram ရဲ့ manual ထဲမှာဆိုရင် relay ရဲ့ location အတိအကျတွေ relay block တွေ junction block တွေရဲ့အတွင်းမှာ relay တွေရဲ့တက်ဆင်ထားတဲ့ပုံစံတွေဖြူတွေရဲ့တက်ဆင်ထားတဲ့ပုံစံတွေ fusible link တွေရဲ့တက်ဆင်ထားတဲ့ပုံစံတွေ inner circuit ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံတွေကိုအသေးစိတ်ရှင်းပြထားတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာရှင်းပြပေးခဲ့တာကတော့ relay location နဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ